ရှိကာလမှာမမပြည်အနှံပြန်းမှာရှိတဲ့အချင်းတော်နေထဲမှာနိုင်ငံရေးအကျဉ်းသားတွေကြံနေသေးတယ်ဆိုတာညီးမရအောင်ဖုံးကွယ်လို့မရအောင်နိုင်ငံကလည်းသိတယ်မမပြည်သူတွေသိတယ်ဦးသိန်းစိန်ဆွေရကိုယ်တိုင်လည်းသိပါတယ်ဒီကြံရှိနေတဲ့နိုင်ငံရေးအကျဉ်းသားတွေကမမပြည်မှာဆက်အနာရှင်စနစ်ကိုပေါင်ထည်ပေါ်နေတဲ့ဆက်အနာရှင်ပေါ်နံကိုပြင်းနေမှုတွေမတရားမှုတွေထွန်းကားနေတယ်ကျွန်တော်ဗမာပြည်သူတွေရဲ့လူ့ခွင့်ရေးတွေကိုချိုးဖောက်နေတဲ့ဆက်အာဏာရှင်စနစ်ဆက်အာဏာရှင်တွေကိုတော်လှန်တိုက်ဖျက်ဖို့အတွက်ဒီမိုကရေစီရေးလူ့ခွင့်ရေးတွေကိုလှုပ်ရှားရင်းနဲ့မတရားပုံမှန်တွေတက်မတရားပြစ်ဒဏ်တွေနဲ့တက်မတရားနှစ်ရှည်ထောင်တဲ့တွေချမှတ်ပြီးတော့ဒီနေ့ဒီချိန်အထိအောင်ထုတ်နောင်တာနဲ့ထုတ်နောင်တာချင်းခံရတဲ့သူတို့ဟာဒုတိယမြောက်လွတ်လပ်ရေးအတွက်ကျွန်တော်ဗမာပြည်သူတွေရဲ့ဒီမိုကရေစီနဲ့ခွင့်ရေးအတွက်သူတို့တွေရဲ့ဘဝတွေကိုပေးဆက်နေသေးပဲဖြစ်ပါတယ်အခုလိုအချိန်တွေမှာဒီမိုကရေစီနဲ့လူ့ခွင့်ရေးအတွက်ဆိုရကလည်းသိသိဆိုရလည်းပေါ်ဆောင်နေပါလေပြောတယ်ကျွန်တော်ပြည်သူတွေကလည်းလွတ်လွတ်လပ်လပ်နဲ့ပေါ်ဆောင်နိုင်တဲ့အနေထားရှိမယ်ဆိုလို့ရှိရင်လက်ရှိအနေထားမှာကျင်းတော်တွေမှာရှိနေတဲ့နိုင်ငံကျင်းသားတွေကလည်းအပြင်မှာလွတ်လွတ်လပ်လပ်နဲ့ကျွန်တော်တို့ပြည်သူရဲ့အကျိုးဆက်အတွက်ဒီမိုကရေစီနဲ့လူ့ခွင့်ရေးလှုပ်ရှားမှုတွေကိုလှုပ်ဆောင်နိုင်ခွင့်ဆိုတာရှိကိုရှိရပါမယ်။အဲ့ဒီအတွက်ကျင်းတော်တွေမှာကြံရှိနေတဲ့နိုင်ငံရေးကျင်းသားတွေအားလုံးချက်ချင်းလွတ်ဖို့တောင်းဆိုပွဲကိုကျွန်တော်တို့ပြုလုပ်ရတယ်ဖြစ်ပါတယ်။အစ်စ်ထဲမှာပဲကျွန်တော်ဗမာပြည်မှာငြိမ်းချမ်းရေးဆိုတာတောက်လျှောက်မရှိခဲ့ပါဘူး။တိုင်းသားဒေသတွေမှာမနေ့တနေ့ရအထီကိုထိုးစစ်တွေဆင်နွှဲနေတော့ပါလေ။နိုင်ငံတကာမှာတော့တိုင်းသားဖွဲ့စည်းတွေနဲ့လက်နက်ကင်ဖွဲ့စည်းတွေနဲ့ငြိမ်းချမ်းရေးဆွေးနွေးစကားပြောတယ်ဆိုတဲ့ပုံစံပြနေတယ်တဖက်မှာတော့တိုင်းသားဒေသတွေမှာတိုင်းသားပြည်သူတွေကိုနေတော့မှာပဲအဲ့ဒါကြောင့်မလို့ကျွန်တော်တိုင်းနိုင်ငံလို့တိုင်းတာဖြစ်အပြစ်ခတ်ရဆဲရေးကိုချက်ချင်းလုပ်ပြီးတော့စစ်မှန်တဲ့ငြိမ်းချမ်းရေးကိုပေါ်ဆောင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လေကျွန်တော်ဒီနေ့တောင်းဆိုရည်ချက်ဖြစ်ပါတယ်မြမပြည်မှာစစ်နဲ့မဲ့စစ်မှန်တဲ့တရားဥပဒေစိုးမိုးမှုမရှိသေးဘဲကျွန်တော်တို့ပြည်သူတွေလူခွေရေချုပ်ပေါက်ခံရမှာဖြစ်ပါတယ်တပါတီမှာဆက်လာမှာဖြစ်ဖြစ်နာဝတနာပါဆက်အနာရှင်တော့ပါပဲဖြစ်ဖြစ်တရားဥပဒေစိုးမိုးမှုမရှိခဲ့တဲ့ကိစ္စတွေခင်ဗျားတို့ကျွန်တော်တို့ဒီအားလုံးကြုံခဲ့ရင်ဆိုင်ခဲ့ခံစားခဲ့ရပါတယ်တရားဥပဒေစိုးမိုးမှုမရှိတဲ့အတွက်ကြောင့်မလို့ဒီလိုအခြေအနေဒီလိုဖြစ်ကြီးဖြစ်နေပါအဲ့တော့တရားဥပဒေစိုးမိုးမှုဆိုတာယနေ့အချိန်မှာအင်မတန်လိုနေတဲ့အတွက်ကြောင့်မလို့တရားဥပဒေစိုးမိုးဖို့ကျွန်တော်တို့တောင်းဆိုရဲ့ရည်ရွယ်ချက်နဲ့လာပြီးဆန္ဒပြနေခြင်းနဲ့ဖြစ်ပါတယ်တရားဥပဒေရဲ့ခေါင်းချုပ်ဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုယ်တိုင်ကစစ်အာဏာရှင်တွေကသူတို့တဆိုးရှင်တွေမို့သူတို့စိတ်ချရွေးစဲထားတဲ့ဖြစ်တဲ့တကြောင်မလို့ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့လိုတယ်ဆိုတဲ့တောင်းဆိုချက်နဲ့လည်းကျွန်တော်ဒီမှာရှေ့မှာလာပြီးတော့တောင်းဆိုဆန္ဒပြခြင်းဖြစ်ပါတယ်။အဲဒီကနေ့တက်ရောက်လာကြတဲ့နိုင်ငံရေးကြီးသားအားလုံးချင်းချင်းချင်းအများဆုံးပြန်လွတ်မြောက်ရေးတောင်းဆိုဆန္ဒပြဖို့တက်ရောက်လာကြတဲ့ရဲဘော်ရဲဘေးအားလုံးကျွန်တော်လည်းကြီးကြီးတင်ပါတယ်။ကျွန်တော်တိုင်းပြည်မှာမကြသေးခင်ကနိုင်ငံရေးကျင်းသားတော်တော်များလွတ်မြောက်သွားတဲ့ဆိုပေမဲ့နှိရှေလာများအကျဉ်းကျခံနေရတဲ့နိုင်ငံရေးကျင်းသားတွေဟာအခုချိန်ထိမလွတ်မြောက်နိုင်သေးဘူးမလွတ်မြောက်ဘဲနဲ့ကြံရှိနေသေးတယ်ဆိုတာကိုတက္ကသိုလ်တိုင်းတာနဲ့လည်းသိတယ်လို့ကျွန်တော်ဒီနေရာမှာလာရောက်ပြီးဆန္ဒပေါ်ထုတ်နေရတာဖြစ်ပါတယ်ကျွန်တော်တိုင်းပြည်မှာအမျိုးသားပြန်လည်သိမြင်ရေးပေါ်ဆောင်နေပါတယ်ဆိုတော့ဒီသိသိဆိုရအနေနဲ့ချင်းချက်မရှိနိုင်ငံရေးကျင်းသားတွေအားလုံးကိုအမြန်ဆုံးပြန်လွတ်ပေးဖို့ဟာပြောကြည့်ပါတို့တိုင်းပြည်မှာမိမိယုံကြည်ချက်ကြောင့်မိမိတိုင်းပြည်ရဲ့လူမျိုးတွေအနစ်နာခံပြီးတော့ထောင်နေမှာနှိရှေလာများအကျဉ်းကျခံနေရတဲ့နိုင်ငံရေးကျင်းသားတွေဟာ1988နောက်ပိုင်းကတည်းကနေပြီးတော့အခုချိန်ကြီးကိုရှိနေနေတယ်ဖြစ်ပါတယ်ခုမှတစ်ခုပြောရမယ်ဆိုလို့ရှိရင်ကိုသားကတော့သူပြေမဟုတ်ဘဲနဲ့ကျဉ်းကျခံနေရတယ်အခုချိန်ကြီးကိုသူကမလွတ်မြောက်သေးဘူး1989ခုနှစ်ကစကံနေရတဲ့ပြည်ထောင်ဟာအခုချိန်ကြီးလွတ်မြောက်ပြီပဲနဲ့နှိရှေလာများထောင်ထဲမှာနေနေရတယ်။ကိမှုပံလဲပေါ်ပေါက်ပြီးသားဖြစ်တယ်။ဒါပေမဲ့သူ့ကိုဒီဆုပြောဆက်ချက်ကနေပြီးတော့သူ့ကိုလွတ်ပေးတာမရှိသေးဘူး။ဒါမျိုးတွေရှိသလိုဥမြင့်လူမျိုးလူခွေပေါ်ဆောင်နေတဲ့လူခွေချိုးဖောက်မှုတွေပေါ်ဆောင်နေတဲ့ဥမြင့်ရေးလူမျိုးကိုလည်းသူတို့အနေနဲ့မတရားဖမ်းဆီးပြီးတော့ဆိုင်သာယုံဘုံခွဲမှုနဲ့ဆိုပြီးတော့တည်ရန်ချထားတာရှိပါတယ်။ဒါကြောင့်မလို့ကျွန်တော်တိုင်းပြည်မှာဆိုင်တဲ့ကိစ္စတွေကိုမတရားဥပဒေတွေနဲ့အတင်းအကျပ်ဖမ်းဆီးပြီးတော့ဖိနှိပ်နေတာဆိုလို့ရှိရင်
ဒါကျွန်တော်တိုင်ပြည်မှာမရှိသင့်တော့ပါဘူး။မမောခဲနားလေးရ။ဒါတိုင်းစကူဆိုရင်စက်ပြင်းလေးရကျွန်တော်ဆုတ်ပေးလိုက်ရတယ်။ဒါဟာတကြံရက်တော့မရှောင်ပဲနဲ့ထိုးစစ်ဆင်လာဟာ။ဒါလူမျိုးရေးပဋိပက္ခကိုဖန်တီးတာဖြစ်တယ်။နိုင်ငံတကာမှာဘယ်လိုပဲတိုင်းသားတွေနဲ့အပြစ်ခတ်ရစဲရေးဒီလူငယ်ငယ်လုံနေပြီပြောနေပြီပဲတကယ်တမ်းတော့နောက်ွယ်မှာဒါလူမျိုးရေးရုပ်တော့တက်ပြမှုတွေလုံနေတယ်ဆိုတာကျွန်တော်ဒီညာပြောချင်ပါတယ်။ကိုယ်ကပြောချင်တာကကျွန်တော်တို့မျိုးသားပြန်လဲတင်ပြရေးဆိုတာဘယ်လုံးမှမရနိုင်တော့ပါဘူး။ဒါဟာတစ်ဖက်မှာရင်းရဲစကားပြောလို့တစ်ဖက်မှာမျိုးတုံမျိုးတက်ဖြတ်မှုလုပ်နေပါလေ။ဒီတားလျက်ဟာဘယ်တော့မှခရစ်လိုရီယာမှာမဟုတ်ဘူး။ဟောဒီလက်စားချေမှုတွေမယုံကြည်မှုတွေကပုံမှုကြီးထွားလာနေတဲ့နေသားမှာရောက်နေပါလေ။ဒုတိယဖြစ်ကရင်နယ်မှာလဲအပြစ်ခတ်ရဆဲရဲလုပ်ပေမဲ့လူပင်ချုံမှမှုတွေဒါပေါ်တာမတရားဟန်စီမူရရှိနေတော့ပဲဖြစ်တယ်။ဆက်ပြီးမှလည်းလူတွေထိုးစစ်ဆေးမှုတွေရှိနေတယ်။ကျွန်တော်ရှမ်းပြည်မှာဆိုရင်ရခိုင်ဒေသကိုတွေ့တန်းနေတဲ့ပိုက်လိုင်းလုံခြုံရေးအကြောင်းပြပြီးတော့မှကျူးကျော်ထိုးစစ်ဆေးတာမျိုးတွေရှိတယ်။ဒါကြောင့်နိုင်ငံတကာမှာဘယ်လိုပဲငြိမ်းချမ်းနေပါပြီ။ဘယ်လိုပဲအပြစ်ခတ်ရဆဲရေးလုပ်နေပါပြီဆိုရင်လည်းဒီလိုအခါကြီးအခြေအနေထိုးစစ်ဆေးတာဟာဒါတမိုင်းမှာဒါပထမဆုံးအခြေဖြစ်တယ်။ဒါဟာကျွန်တော်တို့နော်နာကတိဆောင်မဲ့မျိုးသားပြန်လဲတင်ပြရအတွက်အတော်လေးစိတ်မကောင်းစရာဖြစ်တယ်။ဒါကြောင့်ကျွန်တော်ထောက်ပြချင်တာကမြန်မာနိုင်ငံမှာစနစ်တစ်ခုဟာကျွန်တော်တို့လိုချင်တဲ့စနစ်တစ်ခုကအဝေးပဲလိုနေတယ်။အခုမှအဆပါနိုင်ငံရေးကျင်းသားလည်းမလွတ်မြောက်သေးတယ်လို့တိုင်းနာဒေသမှာလည်းစစ်မှန်တဲ့ငင်းကြီးကြီးမတိဆောင်နိုင်သေးဘူး။တခြားအပြစ်ရက်နေတဲ့ဖွဲ့ကလည်းတနတ်တံမချားရုံနဲ့ပဲရှိတာပါ။နိုင်ငံရေးဆွေးနွေးတဲ့စစ်ကိုမရောက်နိုင်သေးပါဘူး။ဒါကြောင့်ကျွန်တော်ပြောချင်တာဒီချိန်မှာကျွန်တော်ဒီမှာမရှိနေရလို့ဒီထက်ပိုပြီးတော့မှတောင်းဆိုတင်နေစစ်မှန်တဲ့ပြည်သူရဲ့ပေါ်ပေါ့မတရားဖန်ဆီးတဲ့နိုင်ငံကျင်းသားတွေလူပိဖို့ဒါတွေဆက်လက်ပြီးတော့မှတောင်းဆိုဖို့လိုပါတယ်။ကျွန်မဘာသာနိုင်ငံချမ်းရေးကော်မတီကတက်လိုက်ပါ။ဒီနေ့တောင်းဆိုဆန္ဒပြပွဲမှာကျွန်မအနေနဲ့သမ္မတဦးသိန်းစိန်အပါဝင်မြို့သားကာကွယ်ရေးနဲ့လုံခြုံရေးကောင်စီဖွဲ့ဝင်တွေအားလုံးကိုတိကျတာပြောချင်ပါတယ်။ဒီနေ့ထောင်တွေထဲမှာကြန့်ရှင်းနေသေးတဲ့နိုင်ငံသားအချင်းသားတွေဟာကျွန်မတို့ပြည်သူတွေလူအခွင့်အရေးတွေပြန်လည်ရရှိစေဖို့နဲ့လူအခွင့်အရေးချိုးဖောက်နေတဲ့နမတနာဖာဆဲအုပ်စုကိုတော်လှန်ထူချဖို့အတွက်ဒုစရိုက်လိုမတရားပြစ်ဒဏ်ချမှတ်ထားတဲ့ခက်ခံစားရဖြစ်ပါတယ်။တို့တွေရဲ့ဒီမိုကရေစီလှုပ်ရှားမှုတွေဟာစစ်အစိုးရကနှက်တက်မှတ်ခဲ့သလိုရာဇဝမှုတွေပြစ်ဒဏ်တွေဖြစ်လာမဖြစ်လာဆိုတာဒီမှာပြည်သူတွေနဲ့နိုင်ငံတကာကလည်းသိပါတယ်။တို့တွေကိုစစ်အစိုးရကအာဓမဖန်စီမတရားပုံမှတ်တဲ့ညှစ်ရှေထောင်ဒဏ်ချထားတာတွေဟာနမအစိုးရလက်အောက်စစ်မှန်တဲ့တရားဥပဒေမရှိဘူး။ဥပဒေနဲ့ပြည်သူတွေကိုပြစ်နှိပ်ဖို့တုံ့ပြုနေရဆိုတာကိုပြသနေတဲ့အထင်ရှားဆုံးတက်တွေ့တွေပဲဖြစ်ပါတယ်။နိုင်ငံရေးကျင်းသားတွေရှိနေပြီးလက်ရှိအစိုးရကဒီမိုကရေစီရေးတိုးတက်ဖို့လှုပ်ရှားနေပါတယ်လို့ဘယ်တော့မှအသံကောင်းမှုဖြင့်လက်ကားပဲဖြစ်ပါတယ်။အိမ့်ပဲလည်းမရှိပါဘူး။ယုံကြည်နိုင်စွာအကြောင်းလည်းမရှိပါဘူး။ဒီမိုကရေစီနဲ့လူ့ခွင့်ရေးအတွက်ကြိုးပမ်းလှုပ်ဆောင်နေကြတဲ့သူတွေကိုခေါင်းထဲမှာဆက်လက်ဆောင်ရွက်ကြရတယ်ဆိုတာလည်းပြောနိုင်လို့ပြီးပါဘူး။ဆရာနာရှင်တွေရဲ့လုံခြုံရေးကဖြစ်ပါလေဆိုတော့ဒီသိစိတ်အစိုးရလည်းတွေ့ပါလေ။ချက်ချင်းတော့တိုင်းမဲချင်းတော့ချက်ချင်းတော့ချက်ချင်းတော့နိုင်ငံလုံးတိုင်းနာပြည့်ပြည်ချက်ရဆဲချက်ချင်းတော့ချက်ချင်းတော့နိုင်ငံလုံးတိုင်းနာပြည့်ပြည်ချက်ရဆဲချက်ချင်းတော့ချက်ချင်းတော့စင်မန်တော့ပြည်တွင်းနိုင်ငံရဲ့ပေါင်းနေပေါ့ပေါင်းဆောင်ပေးစင်မန်တော့ပြည်တွင်းနိုင်ငံရဲ့ပေါင်းဆောင်ပေးပေါင်းဆောင်ပေးစင်မန်တော့ပြောင်းဝဲစုံမရဲ့ပေါင်းဆောင်ပေးပေါင်းဆောင်ပေးYou see me.
ည်